Humorous Parameter စီစဉ်ကနေပြန်လဲကြိုဆိုပါတယ်ဒီတစ်ခေါက်မှာနယူးဇီလန်နဲ့မြန်မာအရေးနယူးဇီလန်နဲ့ပြီးတော့မြန်မာຫນွေဥဒေါ်လာရေးအပေါ်မှာသဘောထားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုတီရှုနားဆင်ရနိုင်ပါတယ်ဒီစီစဉ်မှာပင်တိုင်းဆွေးနွေးတဲ့သူဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ဆိုင်ရာပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကိုကျွန်တော်ဖိတ်ခေါ်တာပြပါပြီ။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါဦးစိန်ဝင်။ဟုတ်ကဲ့ဒီဝင်ကြီးနဲ့နယူးဇီလန်အစိုးရတာဝန်ရှိတဲ့သူတွေနဲ့တကယ်ကိုလက်လက်ဆက်ဆက်တွေ့ဆုံခဲ့ရတယ်လို့ဟိုသိရပါတယ်။ဘာလို့ဆွေးနွေးတယ်ဆိုတာပြောပြပါအောင်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်လက်ရှိနယူးဇီလန်နိုင်ငံမှာရောက်ရှိနေပါတယ်။အဲ့ဒီတွင်းမှာတော့ကျွန်တော်တို့နယူးဇီလန်ရဲ့နိုင်ငံသားရေးဝန်ကြီးဌာနကတာဝန်ရှိတဲ့သူတွေနဲ့တွေ့ဆုံမှုရှိတယ်။နောက်ကမြန်မာပြည်ကိုအစင်ဆက်အားပေးထောက်ခံနေတဲ့နယူးဇီလန်လွှတ်တော်တွင်းကလွှတ်တော်ကိုယ်စားလှယ်တွေအခုပါတီစုံမှကျွန်တော်တို့ပါဝင်နေတဲ့နယူးဇီလန်လွှတ်တော်ကိုယ်စားလှယ်များနဲ့တွေ့ဆုံမှုတွေရှိတယ်။နောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီနယူးဇီလန်တွင်းမှာမြန်မာနိုင်ငံရဲ့စစ်ကောင်းဆောင်တွေစစ်အာဏာရှင်တွေကိုကျွန်တော်တို့ဥပဒေအရအရာဆွဲဆိုနိုင်မှုအတွက်ဘလို့လှုပ်ထုံးလို့မရှိလဲဆိုတဲ့အကြောင်းအရာကိုနယူးဇီလန်ရဲ့အရင်ဒေါ်ဒီတရားသူကြီးမင်းเนาะကျွန်တော်တို့ Supreme Court မှာတာဝန်ထမ်းဆောင်ခဲ့တဲ့သူတွေနိုင်ငံတကာဥပဒေကျွမ်းကျင်တဲ့ဒီလူဒီနယူးဇီလန်ရဲ့နိုင်ငံရေးဝန်ကြီးဟောင်းစတဲ့ဥပဒေပညာရှင်တွေပြည်ဆောင်ခဲ့ပါတယ်ဒါအပြင်မြန်မာနိုင်ငံကနေအကြောင်းမျိုးများရောက်ရှိပြီးတော့နယူးဇီလန်မှာနေထိုင်နေကြတဲ့ပြည်ပရောက်မြန်မာနိုင်ငံဘွားတိုင်းရင်းသားတွေနဲ့တွေ့ဆုံမှုတွေလှုပ်ဆောင်ခဲ့ပါလေဗျ။အဲဒီနယူးဇီလန်နဲ့ပတ်သက်ပြီးတော့မေးရလို့ရှိရင်ဧပြီလတုန်းကဒီအာဆီယံနယူးဇီလန် dialogue ပေါ့လေနော်။အဲဒီမှာအဲဒီဆွေးနွေးပွဲကိုနယူးဇီလန်မှာလုပ်ဖို့ရှိတာကိုဖိတ်တဲ့အခါမှာမြန်မာစစ်ကောင်စီကိုပါတယောက်ခွင့်ပြုဖို့တဘောရမြန်မာစစ်ကောင်စီကိုပါနယူးဇီလန်ကိုလာခွင့်ပြုဖို့ဟိုလုပ်ခဲ့တဲ့အတွက်အတော်လေးကန့်ကွက်တန်ပြီးစုညံခဲ့တာသိရပါတယ်အဲဒီတော့နယူးဇီလန်အစိုးရရဲ့မြန်မာနဲ့ပတ်သက်ပြီးတော့သဘောထားကဘယ်လိုရှိတော့နည်းနည်းဂျာနီခွာထိုင်တဲ့သဘောထားကြီးဖြစ်နေလားခင်ဗျဟုတ်တကယ်တမ်းကြည့်မယ်ဆိုလို့ရှိရင်နယူးဇီလန်ကမြန်မာနိုင်ငံအကြမ်းဖက်စစ်ကောင်စီအာဏာသိမ်းတဲ့ဆက်ဆက်တင်းတင်းချင်းမှာဆက်ဆက်ချင်းစီးပွားရေးပိတ်ဆို့မှုလှုပ်ဆောင်မှုလက်နက်တင်ဖို့ရောင်းချမှုတွေလှုပ်ဆောင်မှုပထမဦးဆုံးလှုပ်ဆောင်ခဲ့တဲ့နိုင်ငံဖြစ်တယ်အချိန်ထဲမှာပဲအဲ့ဒီနောက်ပိုင်းမှာနယူးဇီလန်ကိုမြန်မာစစ်ကောင်းဆောင်တွေဗီဇာတို့နောက်တစ်ခါဝင်ရောက်ခွင့်တို့အဲ့ဒါတွေပိတ်ပင်ထားတဲ့နိုင်ငံဖြစ်ပါတယ်။ဘူဝါဒရကြပြီးသားဖြစ်တယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ဟိုအစိုးရရွေးကောက်ပွဲကာလဖြတ်တန်းခဲ့ရတာဖြစ်တဲ့အတွက်အရင်ဆုံးက Labour Party အခု National Party စတဲ့အစိုးရအပြောင်းလဲတော့ရှိတာပေါ့နော်။ဒါပေမဲ့ဘူဝါဒမပြောင်းပါဘူး။မဖြစ်ခဲ့တဲ့အကြောင်းအရာပြန်ကြည့်တဲ့အခါမှာနယူးဇီလန်အစိုးရကမြန်မာကိုယ်စားလှယ်ကိုမြန်မာကိုယ်စားလှယ်ဆိုပြီးတော့ဗီဇာထုတ်ပေးတာမဟုတ်ဘူးဗျ။ဒါပေမဲ့အာဆီယံကတွေ့ဆုံမှုတွေစီစဉ်နေ။အာဆီယံနဲ့မိတ်ဖက်တွေ့ဆုံမှုလုပ်တဲ့နေရာမျိုးမှာအာဆီယံရဲ့တင်းကြီးကနေမြန်မာနိုင်ငံရဲ့ကိုယ်စားလှယ်ဆိုပြီးတော့ဒါတင်ပြလာတယ်။ဒါကြောင့်မလို့နယူးဇီလန်လူဝင်မှုကြီးကြပ်ရေးကဒါကိုဖြစ်ပြလိုက်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။အဲ့တော့ဒါကကျွန်တော်တို့ပြောမယ်ဆိုရင်ငကူကချမှတ်ထားတဲ့သူရဲ့ဘူဝါဒဗီဇာပိတ်ပင်မှုဒါနဲ့တော့ဆန့်ကျင်ပဲဖြစ်တာပေါ့ဒီနေရာမှာတချို့ကလည်းပြောကြတယ်ဒါတွေကထိတ်တန့်စစ်ကောင်းဆောင်မဟုတ်ဘူးဒါကတာမန်ဟိုတာဝန်နှမ်းလောက်ပဲဆင့်ရှိတဲ့လူမျိုးဖြစ်တယ်ဒါကြောင့်မလို့ပြဿနာမရှိလို့ပြောပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပါအစိတ်တမ်းပဲဖြစ်ဖြစ်ဒီကျွန်တော်တို့တာမန်ဝန်နှမ်းပဲဖြစ်ဖြစ်အခုလူတက်ပြီးရက်ဆက်စွာလှုပ်ဆောင်နေတဲ့စိတ်ရာဇဝတ်ရန်နီးယားမှာပါဝင်နေတဲ့စိတ်ပိုင်းတစ်ခုဖြစ်တယ်။ဒါကြောင့်မလို့ဒါတွေကိုစန့်ကျင်မယ်ဒါနဲ့ပတ်သက်လို့မလှုပ်ဆောင်သင့်ဘူးဆိုပြီးတော့လွတ်တော်ကိုယ်စားလှယ်ပါဝင်မြန်မာနိုင်ငံကပြည်သူတွေအားလုံးကလွတ်တော်ရှိမှာတကယ်ကိုဟိုထူးထူးခြားခြားလူအင်အားများစွာဖြင့်ဆန္ဒပြခဲ့ကြတယ်။ဒါပေမဲ့ဒီတစ်ခေါက်မှာတော့ဒါအာဆီယံဆိုတဲ့ခေါင်းဆောင်ကဝင်လာတဲ့အတွက်ဒါကိုကျွန်တော်တားဆီးပိုင်ခွင့်ရှိပါတယ်ဒါပေမဲ့ဘာအကောင်းလဲဆိုတော့အစိုးရအသစ်ဖြစ်တဲ့မကြမီးအားမှကျွန်တော်တို့အနိုင်ရပါတီဖြစ်လာတဲ့ National အစိုးရ
နော်အဲ့ဒီပါတီရဲ့အစိုးရအနေနဲ့ဒါကိုအထူးသတိထားစရာဖြစ်တယ်ဆိုတာကိုကျွန်တော်သတိပေးလိုက်ရရောက်တယ်။ညူစီယံမှာချမှတ်ထားတဲ့မူဝါဒအနေနဲ့ကိုက်ညီဖို့အတွက်လှုပ်ဆောင်ပေးဖို့ဒါတွေကိုကျွန်တော်တို့ထပ်မံပြီးတော့တင်ပြနိုင်တဲ့အတွက်ဒီနေရာမှာမတားဆီးနိုင်ပေမဲ့နောက်ပိုင်းမှာသတိထားဖို့လိုအပ်တယ်ဆိုတာလွှတ်တော်တွေကိုယ်စားလှယ်ကိုယ်တိုင်တွေကအစိုးရအတွင်းမှာစဒါကိုကြောကြားမှုဖြစ်တဲ့အတွက်နောက်တစ်ခါဖြစ်ဖို့အတွက်တော့မဖြစ်နိုင်အောင်တားဆီးနိုင်မယ်လို့ညွှန်လင့်ပါတယ်ယုံကြည်ပါတယ်โอเคဒီကနေပြီးတော့ lesson learn ပေါ့လေအဲနောက်တစ်ခုကဒီမျိုးသားညီညွတ်အစိုးရမှာကျွန်တော်နားလည်တာကတော့ကမ္ဘာအလုံးသမားသမဂ္ဂအဖွဲ့ချုပ်ပေါ့လေ ILO မှာမြန်မာနိုင်ငံကိုကိုစားပြုခွင့်ရဖို့ကိုစားပြုပြီးတော့တက်ရောက်ခွင့်ရဖို့စ조사နေတယ်လို့နားလည်ထားပါတယ်နောက်ပြီးတော့ဝင်ကြီးရဲ့ခီးစဉ်ထဲမှာလည်း New Zealand ရဲ့ Council of Trades Council of Trade Unions နဲ့တွေ့ဆုံခဲ့တာဟိုသတိထားမိပါတယ်အဲ့တော့ဒီ trade union unions ဘယ်လိုမျိုးသဘောထားပါလဲခင်ဗျာဒီ ILO ဟိုဝင်ခွင့်ရရေးကြိုးပမ်းမှုကိုထောက်ခံတာမျိုးရှိပါလားခင်ဗျာဟုတ်ကဲ့ကျွန်တော်တို့ခုနပြောတဲ့ council of trade union မကပဲねဒီ union aid လို့ခေါ်တဲ့ဒီအလုပ်သမားသမဂ္ဂဖွဲ့နဲ့ကျွန်တော်တွေ့တယ်နောက်တစ်ခါအခြေခံလူမှုဝန်ထမ်းဆိုင်ရာသမဂ္ဂတွေနဲ့တွေ့ဆုံပါတယ်အလုံသမားတွေလှုပ်ရှားမှုကကျွန်တော်တို့မြန်မာနိုင်ငံရဲ့ဆက်အနံရှင်စန့်ချင်ရေအမြဲတမ်းရပ်တည်လျက်ရှိတာကိုတွေ့ရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လူခွေချုပ်ဖောက်မှုအလုံသမားရေးရချုပ်ဖောက်မှုတွေကောင်းကောင်းသိတဲ့အတွက်ကြမ်းဖက်စစ်ကောင်စီကိုတရားဝင်စိုးရဖြစ်လေအတိမတ်မကြည့်ဘူး။ဒါအပြင်အလုံသမားခွင့်ရေးချုပ်ဖောက်နေတဲ့စစ်တပ်ဖြစ်သူတို့အတိမတ်ပြပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေတောင်းဆိုနေတဲ့ကြမ်းဖက်စစ်တပ်ကိုကန့်ကွက်ရေးရှုတ်ချရေးသူတို့ကိုဘယ်အစည်းအဝေးမှာကျွန်တော်မတက်ရေးမှာအလုတ်သမားသမဂ္ဂတွေရောအလုတ်ရှင်သမဂ္ဂတွေကရဲရဲဝဲဝဲရက်တည်နေတွေ့ရပါတယ်။လာမယ့်ဇူလကျွန်တော်တို့ IRC လို့ခေါ်တဲ့ International Labor Conference မှာဆိုရင်နိုင်ငံတိုင်းရဲ့အလုတ်ရှင်အလုတ်သမားနဲ့အစိုးရကိုယ်စားလှယ်တွေကသုံးဝန်ဆိုင်တက်တာရှိပါလိမ့်မယ်။အဲ့တော့ဒီကာလအတွင်းမှာအလုတ်ရှင်နဲ့အလုတ်သမားသမဂ္ဂတွေကမြန်မာနိုင်ငံအရေးကိုသူတို့ရဲ့တင်ပြတဲ့အခွင့်အလမ်းရတိုင်းထည့်သွင်းပြီးတော့ဖော်ပြဖို့မြန်မာနိုင်ငံဖြစ်နေတဲ့လူခွင့်ချုပ်ဖောက်မှုအလုပ်သမားခွင့်ချုပ်ဖောက်မှုတွေကိုအားလုံးကျွန်တော်တို့တင်ပြဖို့ရယ် ILC ရတစ်ဆင့်ခုနလို NUG ကိုအတိမတ်ပြုရေးသူတို့စစ်ဆေးလွှတ်ဆောင်ခဲ့တဲ့ Commission of Inquiry ရဲ့တွေ့ဆုံချက်တွေအရအထမလိုအပ်စိတ်ခိုင်းမှုတွေရောသင်းဖွဲ့ဖွဲ့စည်းမှုဆိုင်ရာခွင့်ရေးကိုချုပ်ဖောက်မှုတွေရှိနေတဲ့အတွက် ILဟုတ်ကဲ့ဒီစစ်နောက်ထပ်တရားရေးဆိုင်ရာနောက်ထပ်နိုင်ငံတကာပိတ်ဆို့မှုဆိုင်ရာပြစ်ပေါ်လာမှုတွေတစ်ခဲနဲ့ကျွန်တော်ရက်တည်သွားမယ်ဆိုတဲ့ဂတိစကားတွေရက်တည်ချက်တွေကိုကောင်းကောင်းရရှိခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်ဝန်ကြီးရဲ့ခီးစဉ်ကိုကြည့်တဲ့အခါကျတော့ဟောအစိုးရတွေမကပဲနဲ့တခြားသော stakeholders တွေအေးနိုင်ဟိုအနာရပါတီကောနော်အဲ့လိုမျိုးတွေစုံအောင်တနင်္လာဆောင်လိုက်တွေ့တယ်လို့ဟိုမြင်ပါတယ်။အဲ New Zealand လွတ်တော်ကမြမကြီးစုံပြတ်ချက်ထွက်လာဖို့ရှိတယ်လို့လည်းသိရပါတယ်။အဲ့တော့အခုကနယူးဇီလန်လွတ်တော်ကမြမကြီးစုံပြတ်ချက်ထွက်လာပြီလားခင်ဗျ။ဟုတ်ကဲ့ဒီကနေ့ညနေပိုင်းပေါ့နော်ကျွန်တော်ဒီအဆန်တော်ချိန်ညနေပိုင်းမှာနယူးဇီလန်မှာလက်ရှိရှိနေတဲ့အာနာယနိုင်ငံရေးပါတီဖြစ်တဲ့ဒီ National Party ရောအတိုက်ခံပါတီဖြစ်တဲ့ Labor Party ရောနောက်ထပ်တခြားပါတီပေါင်းစုံကနေမြန်မာနိုင်ငံရဲ့အကြမ်းဖက်စစ်ကောင်စီရဲ့လူခွေးချိုးဖောက်မှုကိုပြင်းထန်စွာရှုံချတဲ့အကြောင်းဒါနဲ့ပတ်သက်ပြီးတော့လူခွေးချိုးဖောက်မှုတွေရပ်တည်ဖို့အကြောင်းအချိန်နှဲမှာတွင်နယူးဇီလန်နဲ့တခြားနိုင်ငံတွေကမြန်မာနိုင်ငံရဲ့ဒီမိုကရေစီလှုပ်ရှားမှုကိုနှီးပေါင်းစုံကအားပေးထောက်ခံမှုလိုအပ်တယ်ဆိုတဲ့အကြောင်းတကယ်ကိုဒီပြိပခါတွေချုပ်ငင်းအောင်လှုပ်ဆောင်မှုအတွက်ဝိုင်းဝန်းလှုပ်ဆောင်ပေးဖို့ဆိုတဲ့တောင်းဆိုတဲ့ဆုံးဖြတ်ချက်ကိုနယူးဇီလန်မှာပထမဆုံးနဲ့ဒီလွှတ်တော်ကတည်ပြီးပြဋ္ဌာန်းနိုင်ခဲ့ပါတယ်။ဒီလိုမျိုးဥပဒေဒီဆုံးဖြတ်ချက်ကိုနယူးဇီလန်ရဲ့နိုင်ငံခြားရေးဝန်ကြီးကိုယ်တိုင်ကဆိုတင်သွင်းတယ်။ကန့်ကွက်သူတယောက်မှမရှိဘဲနဲ့ပါတီပေါင်းစုံကဒါကိုတောက်ခံခဲ့တဲ့အတွက်နယူးဇီလန်အစိုးရကနေမြန်မာနိုင်ငံရဲ့လူခွင့်ရေးနဲ့ပတ်သက်ပြီးတော့နယူးဇီလန်လွှတ်တော်ကနေဒါကိုပထမဆုံးထုတ်ပြန်နိုင်ကြတာဒီနေ့အားလုံးအသိပေးခြင်းနဲ့မင်္ဂလာသတင်းစကားတစ်ခုဖြစ်ပါတယ်။ပြီးပြည့်စုံတဲ့ခိုင်မာတယ်လို့ပြောလို့မရပါဘဲပထမဆုံးအဆင့်ဖြစ်တယ်။ရှုံချမှုတွေတင်ပြရုံမကပဲနဲ့
အရေးယူဆောင်ရွက်ဖို့ဆိုတဲ့အချက်တွေပါဝင်နေတဲ့အချက်ကတော့ဒါကျွန်တော်တို့ဒီပထမဆုံးစစ်မှာကြိုဆိုစရာဂုဏ်ယူစရာဆုံးဖြတ်ချက်လို့ပြောလို့ရပါတယ်အဲ့တော့နောက်ဆက်တွဲပါးမျှော်လင့်လို့ရနိုင်တယ်ခင်ဗျာ။အဲ့တော့ဒီအပိုင်းကကျွန်တော်တို့လွှတ်တော်ရဲ့ဆုံးဖြတ်ချက်ဖြစ်ပေမဲ့ဒီလွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုနယူးဇီလန်ရဲ့အစိုးရကနေဒါကိုကျွန်တော်တို့လေးစားလိုက်နာဖို့အတွက်ဆက်လက်လှုပ်ဆောင်သွားမှာရှိပါလိမ့်မယ်။အရင်တော့ဖြစ်ခဲ့တဲ့ဒီအာဆီယံနဲ့တွဲပြီးတော့ညီဝင်ခွင့်ပုံစံမျိုးဖြစ်တာမျိုးမဟုတ်အောင်နယူးဇီလန်မှာချမှတ်ပြီးသားအကြမ်းဖက်စစ်ကောင်စီပေါ်စီပိုင်းပိတ်ဆို့မှုတွေလက်နက်တပ်ဖို့ရောင်းချမှုတွေဒါတွေတွေမကဘဲနဲ့အာဆီယံရဲ့မိတ်ဖက်ဖြစ်တဲ့နယူးဇီလန်အနေနဲ့အာဆီယံရဲ့လုတ်ပိုင်ခွင့်တွေပုံမှုအချိန်ကုန်ပြင်းပြီးတော့နိုင်ငံတကာနဲ့ပူးပေါင်းလှုပ်ဆောင်မှုအတွက်ဒါတိုက်တွန်းလှုပ်ဆောင်မှုတွေဆက်ပြီးတော့ဖြစ်လာနိုင်ပါတယ်။အချိန်ထဲမှာတွင်ကျွန်တော်တို့နယူးဇီလန်အစိုးရအနေနဲ့မြန်မာနိုင်ငံရဲ့ပြည်ပခါတွေကြောင့်ဒုက္ခရောက်နေတဲ့ဒီရင်းဒုက္ခတွေ IDP တွေနေဆက်ကိုရောက်နေတဲ့ဒုက္ခတွေကိုလူသားချင်းစာနာမှုအကူအညီတွေပုံမပေးဖို့နေဆက်ဖြတ်ကျော်ပြီးပေးဖို့ထိထိရောက်ရောက်ရှိအောင်ပေးဖို့အတွက်ဒါတွေဆက်လက်တိုက်တွန်းမှုတွေဖြစ်ပါလိမ့်မယ်။နောက်ထပ်တစ်ခုတော့ဥပဒေပိုင်းမှာအကြမ်းဖက်စစ်ကောင်စီကရာဇဝတ်မှုတွေကျူးလွန်နေတဲ့အတွက်နိုင်ငံတကာခုံရုံးနေရအရေးယူဖို့လှုံ့ဆော်နေတယ်။ဒါ့အပြင်နယူးဇီလန်နိုင်ငံအတွင်းမှာ Universal Jurisdiction လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာတရားစီရင်မှုကိုသုံးပြီးတော့အကြမ်းဖက်စစ်ကောင်စီကိုနယူးဇီလန်တရားရုံးချုပ်ကနေအရေးယူနိုင်မှုလမ်းကြောင်းတွေကိုကျွန်တော်ဆွေးနွေးတဲ့အခါမှာတကယ်ဥပဒေကြွန့်ကျင်သူတွေကဒါကိုဖြစ်နိုင်တယ်သူတို့တွေနဲ့လေးလာမှုတွေနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့ຢာကလည်းဆုံးဖြတ်ချက်တွေနိုင်ငံရေးရအရေးယူမကဘဲနဲ့ဥပဒေရရအရေးယူဆောင်ရွက်နိုင်တဲ့အဆင့်ကိုတိုးတက်လာနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်โอเคအခုလိုချိန်ပေးဖြည့်ကြားသွားတဲ့အမျိုးသားညီညွတ်ရေးဆိုရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမျိုးမြစီမှကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ Humanist Barometer Season ကိုမြစီမှရုပ်မြင်သံကြားကနေအပတ်စဉ်ဂျာတာပရိနေည9နာရီခွဲမှာထုတ်လွှင့်ပြသနေပါတယ်မြန်မာပြည်သူပေါင်းလူသားရဲ့မွေးရာပါအခွင့်အရေးဖြစ်တဲ့အခြေခံလူခွင့်ရေးတွေပြန်လည်ရရှိပြီးစီးရင်ကနေအများဆုံးလွတ်မြောက်ပါစေကြောင်းဆုမွန်တော့ပါတယ်ကျွန်တော်ကတော့စိတ်ဝင်ပါ